ညမနိုင်ငံမှာစစ်တပ်ကအာဏာသိမ်းထားတာခုဆိုနှစ်လကျော်ရှိနေပါပြီ။တေဆုံးလူပေါင်း900ကျော်နဲ့ဖမ်းဆီးထိန်းသိမ်းခံရသူပေါင်း1000ရာဝန်းကျင်ရှိပါတယ်။အာဏာသိမ်းစစ်တပ်ရဲ့အဖွဲ့ဝင်တွေကတပိတ်တွေကိုရရဲစက်စက်ဂျမ်းဖက်ပြုတ်ဝင်တော့ကြောင့်မြဝပြည်သူတွေဟာဒီမိုကရေစီအတွက်တောင်းဆိုရင်အသက်ပေးနေကြရပါတယ်။ ဒါကတော့ကလေးမြုပ်လူငယ်တွေကစစ်တပ်ရဲ့တိုက်ခိုက်မှုကိုတန်းနိုင်တဲ့လောက်ပြန်လဲကူးခံနေတာဖြစ်ပါတယ်။ထော်ရတယ်ကမို့။ဟာမယုံနေ။မယုံနေ။ကပ်တဲ့လိုလုံးမှမပိုင်းပိုင်းလို့။အိုဟို။ဂျာဂွာ။ La. Đừng có dành hai bộ là kìa.